အားလုံးပဲမင်္ဂလာပါရှင်။ကျနာတရင်ချန်နယ်ရဲ့မတ်လ9ရက်နေ့ရေဒီယိုစီစဉ်တင်ဆက်ပြတော့မှာဖြစ်ပါတယ်။ကြောင်ဖရီချေးရွာက KBC ဖျားချောင်းဝင်းမှာစစ်ကောင်စီစစ်ကြောင်းအင်အားများကြောတပ်ဆွဲနေတဲ့အတွက်ဒေသခံတွေစိုးရိမ်နေပါတယ်။လဝချေးရွာဘက်ကပြည်သူ့ကိုအုပ်အသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးကဲအေးဘက်ကကော်မရှင်ဖွဲ့စုံစမ်းစစ်ဆေးမှုတွေပြီးစီးရောမှာဖြစ်ပါတယ်။မိမိနေရကိုမဖြစ်မနေပြန်ရတဲ့မိချနာမျိုးကဆစ်ဆောင်တွေအနေနဲ့တရှိအချိန်မှာစာဝတ်နေရခက်ခဲနေကြုံတွေ့နေရပါတယ်။စာရင်တော့ဆောင်ရောက်ကစီမင်းရဲ့တရင်တွေကိုတင်ဆက်ပြတော့မှာပါ။ကျမတို့စီစဉ်တင်ဆက်သူမိုင်းနေပါမြစ်ချနာတရင်ချန်နေရဲ့အချိန်မပါနာနေတင်ဆက်ထားတဲ့တိုင်းရင်သားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီကနေ6နာရီခွဲအချိန်လိုင်းတူ16မီတာ 16.3 မီဂါဟက်စ်ကနေနေစဉ်ဖမ်းယူနားဆက်နိုင်ပါပြီ။တံပရီချေရွာ KBC ဖျားချောင်းဝင်းမှာစစ်ကောင်စီစစ်ကြောင်းအင်အားများကြောတပ်ဆွဲနေတဲ့အတွက်ဒေသခံတွေစိုးရိမ်နေတဲ့အကြောင်းနာမည်မျက်နှာတင်ဆက်ပေးမှာပါရှင်။မြစ်ချနာမြို့မြစ်ဆုံဒေသတံပရီချေရွာက KBC ဖျားချောင်းဝင်းမှာစစ်ကောင်စီစစ်ကြောင်းအင်အားများများလောက်တပ်ဆွဲနေထိုင်နေတဲ့အတွက်ဒေသခံပြည်သူတွေကြောက်ရွံ့နေပါတယ်။အဲ့ဒီစစ်သားတွေဟာဘုရားကျောင်းဝင်းထဲမှာချက်ပြုတ်စားတော့ကြပြီးဘုရားကျောင်းဆောင်မှာအိတ်နေကြတဲ့လို့ဒေသခံမျိုးတမီတူကမြစ်ချနာသတင်းချန်နယ်ကိုပြောပါတယ်။ဒေသခံတွေအရန်ကြောက်နေတဲ့ဘလို့ဖြစ်လာမလဲ။ဘယ်ဘက်ကိုချင်းချောင်းလာကြမလဲဆိုပြီးအရန်ကြောက်နေရတဲ့။ဘာမှတော့မပြောရေးရတဲ့ဘုရားကျောင်းဝင်းတွေကတစ်သားတွေကိုလည်းရှုပ်ပြီးသူတို့စိတ်ကြိုက်လုံနေကြတယ်။အဲကြောင့်ဒေသခံတွေလည်းမနေရကြတော့ဆိုပြီးသူတို့ကြောက်ပြီးနေနေရတယ်တဲ့။အခုချိန်မှာအဲ့ဒီဖျားကျောင်းဝင်းသွေးမှာဖျားကျောင်းဆောင်တိဆောက်လုပ်နေတာဖြစ်ပေမဲ့စစ်ကြောင်းတွေရောက်လာတဲ့အတွက်ရန်နာထားရတယ်လို့လဲဆိုပါတယ်။မြစ်ချနာဘက်ကလည်းတက်လာတဲ့အဲ့ဒီစစ်သားတွေထဲကတချို့ကိုကားနဲ့လာပို့ကြပြီးတချို့ကခြေလီနဲ့ရောက်လာခဲ့ကြပြီးတော့ဘေးဘက်ကိုစစ်ကြောင်းထုတ်မယ်ဆိုတာတော့မသိရသေးပါဘူး။စစ်သားတွေရောက်လာပြီးနောက်မိကနဘေးမှာရွှေတူးနေတဲ့သူတွေကိုလည်းရန်နာခိုင်းထားတယ်လို့လဲသိရပါတယ်။တံဖိတ်ကျွော်ဟာမြစ်ဆုံစီမံကိန်းကြောင်ရွှေပြောင်းခဲ့ရပြီးအခုချိန်မှာရွာအသွင်းလူဦးရေ100ကျော်လောက်ပဲနေထိုင်နေတဲ့ကျွော်ဖြစ်ပါတယ်။ဖကမြို့လဝချေရွာဘက်ကပြည်သူ့ကိုယ်ဝတ်တပ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီး KAI ဘက်ကကော်မရှင်ဖွဲ့စုံစမ်းစစ်ဆေးမှုတွေပြီးစီးတော့မှာဖြစ်တဲ့အကြောင်းထရေစာကပြောပြထားပါရရှင်။ဖကမြို့လဝချေရွာဘက်ကပြည်သူ့ကိုယ်ဝတ်တပ်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီး KAI ဘက်ကကော်မရှင်ဖွဲ့စုံစမ်းစစ်ဆေးမှုတွေပြီးစီးတော့မှာဖြစ်တဲ့အကြောင်းပြန်လာတယ်လို့သိရပါတယ်။လက်ရှိမှာတော့ကော်မရှင်အတီးတီးကနေအမှုမှပေါ်ပေါက်ရဲ့အတွက်စူးစမ်းလုံဆောင်နေပြီးစုံစမ်းစစ်ဆေးမှုတွေပြုလုပ်ပြီးတဲ့အခါအယက်သားပြည်သူတွေဖွဲ့စည်းထားတဲ့ကော်မရှင်နဲ့ကျန်ရေဘက်ကဖွဲ့စည်းထားတဲ့ကော်မရှင်အဖွဲ့စုံတွဲဆောင်ပြီးအမှုအတွက်ဆက်လက်လုံဆောင်သွားမှာဖြစ်တယ်လို့အမှုမှန်ပေါ်ပေါက်ဖို့ပါဝင်ကူညီနေတဲ့အမျိုးသားတူဦးကမြစ်ချနာသတင်းချန်နယ်ကိုပြောပါရယ်။ကာနာကော်မရှင်ကြီးတန်တင်တဲ့ဘုံဆောင်ကာနာကော်မရှင်ကြီးရဲ့လက်ခုံကာနာတွေနင်းမှုခုံးရဲကောင်းလာလမ်းချပါလေ။ကျန်ရေဘက်ကကော်မရှင်နဲ့ပြည်သူတွေဘက်ကကော်မရှင်တွေနှစ်ဖက်အမြင်ဖလှယ်ဖို့ပဲလိုတော့တယ်။သူတို့ဘက်ကရောစစ်ဆေးပြီးစာစုနေသေးတဲ့အချိန်ပေါ့။သူတို့ဘက်ကစူးစမ်းနေစေဖြစ်တယ်။ပြည်သူတွေဘက်ကရောဒီအမှုဘလို့ဖြစ်လာလဲဆိုတာစုံစမ်းထားပြီးတော့တွဲဆောင်လာမှာဖြစ်တယ်။သူတို့ဘက်ကရော PC ခံနေပြီဆိုပြီးအကြောင်းကြားလာကြတယ်။တွေးဆုံပြီးဆုံးဖြတ်တာတွေလောက်လာမှဖြစ်တယ်။စုံစမ်းစစ်ဆေးမှုတွေအတန်းအတာတစ်ခုအထိရောက်ရှိနေပြီဖြစ်ပြီးပြည်သူတွေအနေနဲ့တည်ဆုံသွားသူတွေအတွက်အမှန်တရားကိုဖော်ထုတ်ဖို့လှူလာနေကြပါတယ်။ဘယ်တော့ဆိုတာအတိအကျမပြောတတ်သေးဘူးဒါပေမဲ့ဒီအတော်အတွင်းတော့တို့ပြန်အကြောင်းကြားလာပါလိမ့်မယ်အရန်တော့မကြလောက်တော့ဘူးမကြခင်တို့စစ်ဆေးထားတဲ့ဟာနဲ့ကျွန်တော်တို့စုံစမ်းထားတာတွေကိုပေါင်းစည်းရမယ်ပြီးတော့ပြည်သူတွေစီထုတ်ပြန်မှာဖြစ်တယ်အဲ့ဒီကိစ္စနဲ့ပတ်သက်ပြီး KIA ဘက်ကလည်းအမှုမှာပါဝင်ပတ်သက်သူတွေကိုစစ်ဆေးနေစေအခြေအနေဖြစ်တယ်လို့ KIO KIA တည်နေပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကလည်းမြစ်ကြီးတည်နေချန်နယ်ကိုဖြေကြားပါတယ်တဲဆုံသွားသူကူဟာမိတ်ဆွေတွေဖြစ်ကြပြီးဆားမော်နမတီပမော်အဆရှိတဲ့နေရာတီတီကနေလာရောက်ပြီးတငယ်ချင်းဖြစ်သူမူကောင်းမျိုးနဲ့ဦးကျော်စုစုသူရဲ့လဝချေးရွာဘက်ကစိုက်ပျိုးရေးချမ်ပက်ငါးဖန်ထွက်တဲ့အချိန် KNY PDF တွေကနေဖန်စီသွားတာဖြစ်တယ်လို့ဆိုပါတယ်ဖန်စီခံရပြီးတဲ့နောက်လဝချေးရွာနဲ့နမိုင်လောက်ဝေးတဲ့နေရာမှာခုနှစ်ပေလောက်ကြီးဝင်းတဲ့ကျင်းတစ်ခုမှာခုနှစ်ဦးရဲ့အလောင်းကိုတွေ့ရတဲ့အပြင်နောက်ထပ်တစ်ကျင်းမှာတော့နှစ်ဦးကိုမြုပ်ထားတာတွေ့ရတယ်လို့လည်းသိရပါတယ်အထက်ပါပြည်သူကိုသူဟာအသက်20ကျော်ကနေ50ဝန်းကျင်အရွယ်တွေဖြစ်ကြပြီးမူကောင်းမျိုးကဦးကျော်စိုးစားမော်ကျေးရွာကမခွန်ပူမနမ်လုံတို့အပြင်ပုံမော်မျိုးဘက်ကဦးလူစုံတူတို့သူရဲ့ဦးရှေဦးသွင်းယုံနဲ့ကိုဖူတိုးတိုးဖြစ်ပြီးဦးရောဟန်ကတော့နမတိမျိုးကဖြစ်တယ်လို့သိရပါတယ်တက်ခံလိုက်ရတဲ့ပြည်သူကိုနဲ့ပတ်သက်ပြီးဘယ်အကြောင်းရင်းတွေကြောင့်တက်ခံလိုက်ရတယ်ဆိုတော့ကိုအကြောင်းစုံသိရဖို့စုံစမ်းစစ်ဆေးရာတွေစူးစမ်းလုပ်ဆောင်နေကြတာလည်းဖြစ်ပါတယ်ပြည်သူလူထုအနေနဲ့မိမိဒေသမှာဖြစ်ပေါ်နေတဲ့တရင်ကြောင်းရတွေကိုပေးပို့ချင်နေဆိုရင်တော့မြစ်ချနာတရင်ချန်နယ်ရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 3969633311 ကိုဖြစ်စေဆက်သွယ်ပေးပို့နိုင်ပါတယ်။မန်စီမြို့နယ်စီကော်ကျေးရွာတွင်ကအသက်40ရွယ်မျိုးသားတဦးနေစနီးဖြစ်သူကိုစစ်ကောင်စီဘက်ကနေဖမ်းဆီးထားပြီးဒီကနေ့အချိန်ထိပြန်လည်ပေးရမျိုးမရှိသေးပါဘူး။ Grace ကပေးပို့ထားပါရရှင်။
မန်စီမြို့နယ်စီကောကျေးရွာတွင်ကတက်40အရွယ်အမျိုးသားသူနှင့်ဇနီးဖြစ်သူကိုစစ်ကောင်စီဘက်ကနေဖမ်းဆီးထားပြီးဒီကနေ့အချိန်ထိပြန်လွတ်ပေးတာမျိုးမရှိသေးဘူးလို့ဒေသခံတူကမြစ်ညာတရင်ချန်နီကိုပြောပါရယ်ပြီးခဲ့တဲ့မတ်လလဆန်ပိုင်းလောက်ကကုန်တင်ကားတစီမှမြင်ဩဇာအိမ်နဲ့ရမုတ်တွေကိုတေဆောင်လာတဲ့ကားတစီစီကောကျေးရွာကလူနေအိမ်တိုင်ကိုဝင်ရောက်ခဲ့တဲ့အချိန်စစ်ကောင်စီကဖမ်းဆီးခဲ့ပြီးကားသမားထွက်ပြေးသွားတာကြောင့်အင်ရှင်ဇနီးမောင်နှံကိုစီခန်းကြီးတပ်စခန်းမှာဖမ်းဆီးထားတာတပတ်ခန့်ရှိနေပြီဖြစ်တယ်လို့ဒေသခံတူကမရှိနာတဲ့ရင်ချန်နီကိုပြောပါတယ်အခုကိုရင်းသားဝမ်းပြတ်ကတ်တန်မကောင်းငါရေထဲအောင်မဲနော်ကားရေထဲအောင်မဲနော်ငါလားအင်ဝင်းလေးကိုကားမောင်းလာရဲရေထဲအောင်မဲနော်ကားရေထဲအောင်မဲလို့ပြောရတဲ့အဲ့ဒီအင်ကမုံငင်းချိတ်ဆက်ရှိရောလင်မယားနေရောအဲ့ဒီမှာလုံနေရအဲ့ဒီကားသမားတခါတလေတော့သူတို့အင်ကိုဝင်ချက်ဖူးတော့ဆက်ဆက်ရှိရင်ဆိုပြီးဖမ်းတော့ဒေရခန်တွေပြောဆိုချက်အရာရမုတ်ဆိုပေမဲ့မြင်ဩဇာလိုပုံစံဖြစ်နေပြီးပစ္စည်းတွေနဲ့အတူလင်မယားနှစ်ယောက်လုံးကိုဖမ်းဆီးထားတာဖြစ်တယ်လို့သိရပါတယ်စစ်ကောင်စီဘက်ကနေလက်ရှိအချိန်ပမောခင်အတွင်းကမြို့နေတွေနဲ့ခြေရွာတွေမှာစစ်ဆေးမှုတွေတင်းကျပ်နေတယ်လို့လည်းသိရပါတယ်မြစ်ကနားမြို့ဝဆစ်ဆောင်စခန်းတွေကိုစစ်ကောင်စီကမတ်လကုန်မှာအပြီးဖြတ်သိမ်းသွားမှာဖြစ်တဲ့အတွက်စခန်းတွေကနေရွှေ့ပြောင်းခိုင်းတာကြောင့်ဖေဖော်ဝါရီလ28ရက်နေ့ကလေးကအကြံသူစစ်ကြောင်စခန်းကပြည်သူတွေစတင်ပြောင်းရွှေ့နေကြပြီးမတ်လတည်းမှာတခြားစစ်ဘေးရှောင်းတွေထပ်မံပြောင်းရွှေ့သွားကြမှာဖြစ်ပါတယ်။လက်ရှိအချိန်မှာမိသားစုတိုင်းနေအိမ်မရရှိသေးတဲ့အပြင်ထပ်ပေါင်းငွေကိုလည်းတစ်နှစ်လောက်ချက်လို့ချင်တယ်လို့ဝိုင်းမုံမျိုးနဲ့ကစူးရောင်ကျေးရွာကိုပြန်မဲ့စစ်ဘေးရှောင်းမျိုးတမီတူကပြောပါတယ်ထောက်လာဘုတဲ့ထောင်းနေကောအန်တီနီကောငိုင်းကောအခပ်ရှိရေတန်ထလူရှားဖက်ကြာခုနာထောက်လာပြီးသွားတဲ့နောက်မှာကျမတို့ကစပားမပေါ်သေးဘူးဆိုတော့ဆန်နေကိုဘလိုဝေဆိုင်ရမလဲဆိုပြီးတကယ်လို့မိုးသွင်းမှလေလို့ရင်တော့အဲ့ဒီအချိန်6လအတွင်းစပားမပေါ်သေးဘူးလေနော်အဲအကြောင်းအခုချိန်မှာကျမတို့စိုးရိမ်မှုတွေအများကြီးရှိနေတယ်လက်ရှိအချိန်ဆစ်ဆောင်စခန်းမှာနေတဲ့ဒူရီထဲကအခက်ခဲဆုံးဆစ်ဆောင်တွေကို15,000ကျပ်နဲ့တာမန်စစ်ဘေးရှောင်တွေက18,000ကျပ်ဆိုပြီးနှမျိုးခွဲကအသီးသီးထောက်ပံ့ပေးထားတာဖြစ်တယ်လို့သိရပါတယ်ဆန်စီစာဘေးတွေအတွက်အစားသောထောက်ပံ့ပေးထားတဲ့အဲ့ဒီထောက်ပံ့ခြေကိုနေရပြန်ရင်နောက်ထပ်6လလောက်ပဲထောက်ပံ့တော့မှာဖြစ်တဲ့အတွက်အတိတကျမဖြစ်ခင်အခက်အခဲတွေရှိလာမှာဖြစ်တာကြောင့်တစ်နှစ်လောက်ဆက်လက်ထောက်ပံ့ပေးစေလိုတာဖြစ်တယ်လို့စစ်ဘေးရှောင်မျိုးသားတူကဆိုပါတယ်ဒီနောင်ရေဘူးကတဲ့ဝါငါချင်းတင်စားရင်ဒီနောင်ဒီချင်းကဘာတုံခြက်ကလည်းလူတို့ကိုရဲ့နေရာကိုပြန်နေတဲ့အချိန်စိုက်ပျိုးရေးလုပ်ငန်းတွေကိုကောင်းစွာမလုပ်ဆောင်နိုင်ခင်အချိန်ပြောရမယ်ဆိုရင်အိမ်ထောင်ခွဲပြီးထွက်လာတဲ့သူနဲ့သူရဲ့အတွက်အခက်အခဲနည်းနည်းရှိတယ်လို့ဆိုလိုတာပါအခုချိန်မှာဝေယုံရှိတဲ့သူတွေကဝါသပင်ခုတ်ခ900ကျပ်နဲ့အိမ်အတွက်ခုတ်ယူ300နဲ့ကြပါမယ်။မရှိတဲ့သူတွေကတော့တပင်ကိုခုတ်ခအပါ1000ကျပ်ဝန်းကျင်နဲ့ဝေယူနေကြရတယ်လို့သိရပါဗျ။နေယူနေဆက်လို့ရမှာဝါတွေကိုအဓိကအသုံးပြုပြီးအခြေ12ပေပတ်လေးလောက်ရှိတဲ့သူမဝါခင်ထရန်ကအိမ်ကိုဆောက်လုပ်ပြီးတချို့နေထိုင်နေကြပြီဖြစ်ပေမဲ့တချို့ကမဆောက်လုပ်နိုင်ကြသေးဘူးလို့လည်းတခြားစစ်ဘေးရှောင်မျိုးသားဆက်လက်ပြောပါဗျ။နေရရှိတဲ့သူတွေကတော့ဂျပန်ကထောက်ပံ့ပေးထားတဲ့ငွေနဲ့ကချင်နှစ်ချင်းခရီးအဖွဲ့ချုပ် KBC ထောက်ပံ့ပေးထားတဲ့ငွေ၅သိန်းနဲ့နေဆောက်လုပ်ထားတဲ့သူတွေဖြစ်ကြပါတယ်။အခုချိန်ဒီနေအများရှိသေးတဲ့သူတွေကတကြီးရွေးအိုတွေနဲ့မတန်ဆွမ်းတဲ့အပြင်အရင်ခက်ခဲတဲ့မိသားစုတွေဖြစ်တယ်လို့လည်းသိရပါတယ်။နိုင်ငံရေးတည်ငြိမ်နေတဲ့အချိန်မဟုတ်တဲ့အပြင်လက်ရှိစစ်ဘေးရှောင်နေနေရပြန်တဲ့ဂါရာယန်၊ကစူးယောင်နဲ့တပောင်ယောင်ခြေရွာတွေဟာလုံခြုံရေးအမှားခံချက်ရှိတဲ့နေမျိုးတွေမဟုတ်တာကြောင့်စစ်မြေပြင်ပြင်ပြက်လာမှာကိုလည်းစိုးရိမ်နေကြပါတယ်။ဟုတ်တယ်ကန်စွန်ညနာဘူကတဲ့တက်ခွဲဝါငါညနာလက်ချီပြောမတူနာမကြံဒီနွာဥပမာကိုယ့်ရဲ့နေရက်ကိုအပြီးပြန်သွားတဲ့အချိန်မှာတကယ်လို့များစစ်ပြန်ဖြစ်ခဲ့ရင်အခုနေတဲ့နေရာမှာအတင်းတော်ကပြန်လက်ခံပေးဖို့ရာလမ်းဖွင့်ပေးထားဖို့အတွက်အကူအညီတောင်းခံထားခဲ့မယ်လို့တော့ကျွန်တော်တို့ဆွေးနွေးထားကြတယ်လက်ရှိနေရက်ပြန်တဲ့ခြေရွာတွေကတော့မချနာမြို့တစ်ဖက်ကဝိုင်းမော်လေးစားသွားလမ်းပေါ်ကကြေးရော်တွေဖြစ်ပြီး2017ခုနှစ်ကကချင်လက်ရည်တမတော်ကန်အင်းနဲ့စစ်တပ်တို့ရဲ့တကြောပြန်တိုက်ပွဲတွေကြောင့်မချနာမြို့ပေါ်ကိုထပ်ပြေးတင်းရှောင်လာခဲ့ရတာဖြစ်ပါတယ်။တွားရင်လာရင်မိုင်းတွေကိုဘယ်လိုတိရှိမြင်နိုင်မလဲ။မိုင်းတွေကိုတွားရင်လာရင်ဘယ်လိုတိရှိနိုင်မလဲဆိုရင်တော့တွားလာရင်အမြဲတမ်းရှိဖို့လိုတယ်လို့မြေကြီးများခြိုက်ဝင်နေခြင်းမြေကြီးတုဆတ်ထားသလိုခွာနေခြင်းမြေကြီးများပြန့်ကျဲနေခြင်းအထုပစ္စည်းများတွေ့ရခြင်းတက်သားဆာများတွေ့ရခြင်းသိပ်အပိုင်းအဆများတွေ့ရခြင်းပလတ်စတစ်အပိုင်းအဆများတွေ့ရခြင်းဝါယာကြိုးအပိုင်းအဆများတွေ့ရခြင်းစတဲ့တန်တရားဖြစ်စရာအပိုင်းအဆများတွေ့မြင်ရရင်ထိုနေရာမှာအမြန်ဆုံးဆောင်ပေးပါနောက်ပြီးလူတွားလူနာများတော့လမ်းများကိုသာအသုံးပြုပြီးတွားပေးပါမြေမြုပ်မိုင်းနဲ့ပေါက်ကွဲစီသောပစ္စည်းတွေကတဘောလုံးစားကိုလက်အင်္ဂါများကိုထိခိုက်စေနိုင်မဲ့အပြင်အတက်ကိုပါတိတ်စီနိုင်ပါတယ်။ဒါကြောင့်သူရှိခဲ့ပါကမိမိတဘောဖြစ်တွားရောက်ကိုင်းတွေ့ချင်းများမပြုတ်လို့ပဲဒေသခံအာဏာပိုင်အဖွဲ့အစည်းများထံအခုနေတောင်းဖို့မှကြားချင်ပါတယ်။မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်တင်လာနေရတဲ့အထိ
ည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။